Okay, อารมณ์แม่งล่ะครับ ကျွန်တော်ဒီနေ့ lesson 1 အနေနဲ့ hardware များနဲ့ message ချင်း ဆိုတဲ့သင်ခန်းတော့ကျွန်တော်စာရေးလေ့လာပါမယ် ကျွန်တော်တို့ဒီ A plus တင်တဲ့အခါမှာ A plus မှာကျွန်တော်တို့ hardware တွေ software တွေကိုအဓိကထားပြီးတော့သင်ရမှာဖြစ်ပါတယ် အဲ့တော့ဒီကွန်ပျူတာထဲမှာ ကွန်ပျူတာကိုဘယ်လို hardware တွေနဲ့ ဖွဲ့စည်းကြလဲဆိုတော့ firewall တွေအရင်သိဖို့လိုတာပေါ့နော် ကျွန်တော်လည်းအဲဒီကွန်ပျူတာတင်တဲ့အောင်စစတက်တော့ဒီ hardware တွေအခေါ်ကိုကျွန်တော်အရင်လေ့လာ hardware တွေအခေါ်ကိုမသိဘူးဆိုရင်ဘယ်ဟာဘာမှမစောမသိတော့တော့မလို့ Okay. ကျွန်တော်တို့ကွန်ပျူတာလို့ပြောရတာနဲ့ကွန်ပျူတာကိုအခြေခံအားဖြင့်ပါရင်းနဲ့ဖွဲ့စည်းထားလဲဆိုရင် desktop လို့ခေါ်တယ်เนาะဒီလိုပုံစံမျိုးကိုကျွန်တော်ဘာလို့ခေါ်လဲဆိုရင်လက်ပ်တော့လို့ခေါ်ပါတယ်အဲ့တော့ဒီနှစ်ခုကိုကျွန်တော်ပေါင်းပြီးတော့ PC လို့ခေါ်တယ် PERSONAL personal con PUTER personal computer လို့ခေါ်ပါတယ် okay ဒီနှစ်ခုလုံးကတော့ကျွန်တော်တို့ computer တွေပဲဖြစ်ပါတယ် okay အဲ့တော့ကျွန်တော်အဓိကပြောချင်တာက computer တလုံးစင်ဒီအခါမှာမဖြစ်မနေပါဝင်တင်တော့ဟတ်ဝဲများဆိုပြီးကျွန်တော်ကောင်းတင်တက်လိုက်ပါမယ်။ကွန်ပျူတာလုံးစင်တဲ့အခါမှာမဖြစ်မနေပါဟတ်ဝဲတွေပါဝင်ရမယ်ပေါ့နော်။ အဲ့တော့ပြောချင်တာကတော့အဓိကတော့necessary ရော necessary ဆိုတာမရှိမဖြစ်ပါဝင်ရမယ်ဟာဝဲတွေပေါ့နော်အဲ့တော့နံပါတ် 1 ပါပါမယ်ဆိုရင် မမလူကတော့စနစ်တမ်ပုံးလို့ခေါ်တာပေါ့နော်နောက်တစ်ခုသူ့ကိုစနစ်တမ်ကိတ်လို့လည်းခေါ်ပါတယ်အပြင်ပါပါမယ်လို့ဆိုရင်ငါးအနေနဲ့အိုက်တမ်ပါဝါစပ်ပလိုင်းပါမယ်မာသာဘုတ်ပါမယ်စီပီယူအမ်စီပီယူ RAM ပါမယ်ဟတ်ဒစ်နဲ့ခွေးမယ်နော်ဟတ်ဒစ်ပါမယ်ဒီဗီဒီဒရိုင်းပါမယ်နော်ကျွန်တော်ပြင် VGA cable VGA တို့เนาะ DVI တို့နောက်တစ်ခုကျွန်တော်တို့ HDMI လို့ခေါ်တယ်ဒီ cable တွေတနည်းအားဖြင့်ပြောမယ်ဆိုရင်ရုပ်ကြိုးတွေပေါ့လားနော်ရုပ်ကြိုးပေါ့เนาะ DR တွေရုပ်ကြိုးတွေပါမယ်နောက်တစ်ခုကျွန်တော်ဘာပါမယ်လဲဆိုရင် power ကြိုးတွေပါအဲ့တော့ကျွန်တော်တို့ဒီ computer လုံးမှာကျွန်တော်တို့ အဖြစ်မဲ့နေပေါင်ရမယ် hardware တွေပေါ့နော် monitor ပေါ့ monitor ပေါ့နော် monitor လို့ခေါ်တယ် monitor monitor ဆိုတာကျွန်တော်ဒီလိုမျိုး အဲ့ဒီကိုကျွန်တော်မော်နီတာလို့ခေါ်တယ်။နင်ရအောင်
เนาะဒါကြီးကိုကျွန်တော်ဘာလို့ခေါ်လဲဆိုရင် monitor လို့ခေါ်တယ်နောက်ဒါကြီးက monitor ကြီးပါ monitor monitor နောက်တစ်ခု motherboard နော်ကျွန်တော်ဒါ motherboard ဟောပြီနော်ဒါကို motherboard လို့ခေါ်တယ် ပြီးမှဒီတခုချင်းတွေရဲ့အသေးစိတ်အလုပ်လုပ်ပုံလုပ်နေတွေဟဲဘာလို့အခြေအနေအကြောင်းပြနိုင်လဲဆိုတဲ့အကြောင်းကြောင့်လည်းကျွန်တော်ထပ်ပြီးပြောပြပြီနော်ဒီအခုကတော့ခေါ်ပေါ်လေးမှာထားပါနောက်တစ်ခုကျွန်တော်ခုနကမော်နီတာပြီးပါပြီအမ်မာသာဘုတ်ပြီးပါပြီနောက်တစ်ခုကျွန်တော်စီပီယူစီပီယူဆိုတာဒီမှာဒီထဲမှာဒီမှာပါတယ်ဒါလေးဟောပြီနော်ဒီကောင်းလေးကဘာလို့လို့ရလဲချုပ်လို့ရလဲ ကောင်းလေးကမောင်းတန်လေးရှိတယ်အဲမောင်းတန်လေးကိုဖိလိုက်အဲဖိလိုက်အော်ဖိလိုက်မှာကလစ်ကလေးဟာပြီးရင်ဒီမှာနောက်လေးကိုဒီပြားလေးဟောပြီးတော့ဒါလေးကိုဘာလို့ခေါ်လဲဆိုရင် CPU လို့ခေါ်တယ်ဒီကောင်က ဒီCPUကမာသာဘုတ်ဝယ်တာနဲ့မပါဘူး မပါဘူးသူ့တက်တက်ဝယ်ရတာဒီ CPU ကတက်တက်เนาะတက်တက်ဝယ်เนาะ CPU ကတော့ဘယ်လိုလဲဆိုတော့ဒီ CPU နဲ့ဒီ CPU fan နဲ့ဟိုဒီ fan ပေါ့ဒီ fan နဲ့ကကျွန်တော်တို့တစုံစီလာတာတစုံစီတက်တက်ဝယ်ရเนาะဒါကမာသာဘုတ်တက်တက်ဟုတ်ပြီနော်ဒါကမာသာဘုတ်ဒါကဘာလဲဆိုရင် CPU เนาะ CPU လို့ခေါ်ရယ် CPU CPU fan all RAM RAM ကဒီမှာ RAM ကြောင်းเนาะဒါကို RAM လို့ခေါ်ပမာတွေကတော့ကျွန်တော်ခေါ်ဝါနဲ့ RAM ကြောင်းလို့ခေါ်ကြပါဘောเนาะ RAM ပေါ့ RAM လေး power supply all RAM power supply နော်ဒါ power supply က power ကြိုးရေးဒါ AC input တရ DC output တော့ပြီးမှအသေးစိတ်တစ်ခုနည်းထပ်ရှင်းပြမယ်နော် power supply ပြီးရင် hard disk ဒါ laptop hard disk ဒါ desktop hard disk เนาะအမအမအမီးလေးပါတယ်အဲတိုင်လောင်းလေးဒါလေးဒါလေးဟုတ်ပြီနော်ဒီကောင်လေးကျွန်တော်တို့ဒါစတာကျိုးလို့ခေါ်တယ်เนาะစတာတဲတာကျိုးကိုတတိကျပြောမယ်စတာတဲတာကျိုး power ကျိုးကကြတော့ကျွန်တော်ပါဝါဆပ်ပလိုင်းအနေနဲ့လာတယ်เนาะပါဝါကျိုးကကြတော့ဒီ power supply အနေပြီးတော့ဒီမှာเนาะဆိုတော့ဒီမှာစတာ data နဲ့စတာ power နဲ့ data နဲ့ power နဲ့เนาะဒီမှာ power supply ကျွန်တော်ဒီမှာထွက်တယ်ဟုတ်ပြီနော်မလေး hard disk DVD drive DVD drive another DVD drive system bomb no system bomb ya di bomb ပြီးပေါ့ no ဒီပါ no နင်းပါမှာ no system ဂျင်းနေ ကြည့်ပဲ ကြည့်ရကျိုးပေါ့ ဒါမှ ဒါကြည့်ရကျိုးရုပ်ကျိုး ဟုတ်ပြီနော် ရုပ်ကျိုး ရုပ်ကျိုးတွားကြပမာတက်လဲဆိုရင် ဒီ monitor ရဲ့ မှာ အပြာရောင်လေးတွေ့လား။
อ่ะอย่างนี้ดีตาดิบะก็อาจารย์นี่มาบีจีจุเตะยกจุเนาะทีวีอันนี้เอชยามายนี่เลยไปทำไมอะไรกันยกจุมือซ้ายมาไปปาวาจุเนาะปาวาจุอะไรจังเนาะยกจุนั่นดาปาวาจุ keyboard เนาะสุดยอดเลยตัวไหนกีบอมโม่ไทยเป็นเจ้าไหนกีบอมซานิอาดีจะกีบอมโม่เมาส์เมาส์เมาส์เนาะแต่คุณจริงๆอยู่ปีมาเช่นเดียวกันไหมเนาะคุณจริงๆเราลำไม่ถึงกันนะแต่คุณจริงๆเราลูกบอลนี่ไปอยู่เช่นเดียวกันเนาะเนาะกีบอม มาส์โอเคโอเคไอ้เราจะเนาะรูดีกูเกี่ยวดีนะกูมีดาวลงเส้นไอ้ขามะมาเพิ่มมันในบาลอนเลยเป่าเงี้ยไหมฮาวเวอร์ดีจังจะเนาะเช่นเดียวกันเอาไปเนาะโอเคเออทารียาเนาะลงว่าตีจ่าเลยแล้วเราจะเนาะกูมีดาวลงเส้นไหมส่วนใหญ่มาเพิ่มมันในทีพีซีดีที่ฮาวเวอร์ดีเราว่าเบาหูป่า โอเคอันส่วนนี้จะเรามีอย่างชื่อกราฟิกเกอร์ที่พาริงานเลยอะไรอย่างเอาไปเลยมันรู้ละมาอุปกรณ์ที่จะเรามีอย่างนี้นะกราฟิกเกอร์อันนี้เกมโซ่จริงๆเกมโซ่เรื่องวันละไปดูส่วนนี้จะเรากราฟิกเกอร์เทเลบิวเกมโซ่ไม่ได้กราฟิกอันนี้เกมนี้วะเนาะเอาล่ะกู UBS ตัวไปแบตเตอรี่ก่อนนะ relative power supply power supply battery มีขนาดขนาดเจ้าเด็กจะมาจุดนู้น UBS ตรงนี้เราปูข้อหนาวนะ UBS ตรงนี้จุดนู้นดี UBS ตรงไหนจุดนู้นมีเปียตัวอะไรตัวกุ้งได้ยัดแต้มเป็นตัวที่ battery เนี่ยขนาดเลยตัวว่าเราเป็นนี่เลยโอ้กุ้งดาวอาเป็นนี่เลยก็ยี่จีเลยใช้สารในใจเนี่ยสิจะเสียสิรุยาเฉยหัวยังจะบอกเราเนาะจะเส้นในสังหารเราไปเราจะเนาะจะรูปเจ้าตัวไงห้องนั่งไงเนาะเราจะเนาะ ตรงตอนนั้นเนี่ยตรงนั้นเลยไปก่อนเราที่การเราไม่เปลี่ยนตอนนี้แต่มีกับกลุ่มใดเช่าทองมันมาเปิดตอนนี้ที่จีเอสเอาไว้สารในสิ่งเราอย่างเดียวจะน้องบอกว่า UBS จะน้อง UBS ตัวบาร์ UBS กูจะน้องคุณนำมาเพื่อเป็นในเป้าหมายไม่เป็นสิ่งที่มันจะลองเทสเราใหญ่คุณนำลงเส้นในคำว่า UBS มาบาร์เลยอ่ะเอาไปเนาะแอคเซสซอรี่บ่เนาะกราฟิกเกอร์ดีโอเคน่าบาร์ชิมเลยเนาะจะน้องรู้มา printer ก็จะขนาดไซเบอร์ทูชินเนสเนี่ย printer เว็บ scanner no speaker ตัวเชนาทำยังไงดูส่วนจัดสโตนเนี่ยเชนาทำยังไงส่วน speaker ทับอยู่ตัวบนน่ะแล้วตัวมาส่วนน้องเวจะไม่รู้สาธิตอยู่บ่ที่อะไรจะเราจะรู้มันเป็นแบบนี้ป่าวยังไม่เป็นสิ่งที่มาป่าวยังไม่หาเวจะมาบ่าวเอสเซอร์วิสิตเจ็ดเกมมาโก้ก็ นี่พี่เรามาที่ทับพี่เราเวจินเนสโซนเองทับพี่เราเกี่ยวกับเราทัดตัดชินเนสโซนเองเจ้าลุยอะไรเอลูเจ้าลุยห้องดูเลยจันโอรีเอมาลาปูบอมาเดี๋ยวมิวจันโอรีมาลาปูบอมาเดี๋ยวมิวสโลลี่ดิเดี๋ยวมิวดาเมื่อสโลลี่ดิจันโอเทิดทับพี่เราเพื่อเลยเอาไปเนาะโอเคโอเคถ้าจันโอรีกูมดา รูปโทรศัพท์ในฮาร์ดแวร์รูปย่อยจากในตาฮาร์ดแวร์ที่คุณมาเพื่อมันนี่จันโอรีเป่าเงี้ยไหมที่ฮาร์ดแวร์ที่เนี่ยตอนจันโอรีเอสเซสซอรี่ยาเซนโลยาเนี่ยฮาร์ดแวร์ที่จันโอรีเชื่อมต่อกับเชื่อไปโอเคไอ้เราเข้าบีบยาจันโอรีกูมีการลงเสียงมีวายอยู่ฮาร์ดแวร์ที่เนี่ยส่งวายอยู่แต่ไม่กูมีการลูกขอลำข้อที่จันโอรีเปล่ารู้เลยส่งวายอยู่ตัวหมดอยู่วายที่เนี่ยส่งวายส่งวายมาจันโอรีเชื่อกันอ่ะพี่ operating system software OS ลูกขออะไรวะเนาะ OS ลูกขอไฮเลท่วนจะโน้ตวินโดว์ตัวนี้จะโน้ตวินโดว์7เนาะ8วันเนาะวินโดว์10เนาะแล้วไปอัดเท่าไหร่ส่วนMicrosoft Microsoft กลุ่มนี้เท่าไหร่วะเนาะCorporation ของMicrosoft กลุ่มนี้เท่าไหร่วินโดว์
ကျွန်တော်တို့ဒါလင်းနေဆိုရင်ကျွန်တော်တို့ဥပန်ကျူးလို့ရက်ဟက်တို့เนาะဆာဗာဘိုင်းလို့ပါเนาะဟက်ကင်ဘိုင်းဆိုရင်ကာလီတို့ပေရော့စ်တို့စသဖြင့်เนาะเนาะဖီဒိုရာတို့အဲကာလီဖီဒိုရာတို့ကျွန်တော်ဟိုဟာဆာဗာဘိုင်းမှာเนาะစသဖြင့်ဒီကောင်းနေအများကြီးရှိတယ်ဒီကောင်းဒီစတိုရီများတယ်เนาะအဲဝင်းဒိုးတို့ นอกจากนั้นโหลแมทแมทโอเอสโหลก็ดีกว่านั้นเราไปเอาถอดได้แอปไปเอาถอดนะแมทบุ๋มมาบุ๋มมาบุ๋มเวมามาบุ๋มเวมาต้องโหลยาอะไรวะมาบุ๋มมาบุ๋มหมวยไปเนี่ยเราVMSชื่ออะไรต้องโหลยาวะเนาะมาบุ๋มมาแล้วเราจะลงไปเลยส่วน Windows ดิเอาซอฟต์แวร์ออปเปอเรติ้งซิสเต็มซอฟต์แวร์ดิด้วยคือเราจะลงกลุ่มดาวน์โหลมาฮาร์ดแวร์ดิส่งไปมั้ยเราจะลง OS တခုမဖြစ်မနေတင်းကိုတင်ထားရမယ်ပေါ့เนาะအဲ့တော့ကျွန်တော်တို့အများဆုံးကျွန်တော်ဒီ Windows ရဲ့ Mac OS ရဲ့ close source ဆိုတာကဒီသူ့စီကနေပြီးတော့ Windows ဆိုရင်ကျွန်တော်တကယ်တမ်းဆိုရင်ကျွန်တော်ပတ်စံနဲ့ပေးပြီးဝယ်ရတာเนาะဟိုပတ်စံနဲ့ပေးပြီးဝယ်ရတာကျွန်တော်နိုင်ငံမှာမဟုတ်လို့ခွင့်ပြုစမ်းနိုင်ငံတွေဘာတွေအဲ့အတွက်မဟုတ်လို့ကျွန်တော် free ပေးပြီးတော့သုံးထားတာအဲ့ Windows ပတ်စံနဲ့ဝယ်ရမလို့ဘောเนาะဒါ Core version နဲ့ သုံးထားပေါ့ အဲ့ဒါမဟုတ် full version live full version အပြည့်ရတယ် current version တော့လည်းကျွန်တော် full version လို့မျိုးဟိုဒီ performance ကောင်းကောင်းသုံးလို့မရဘူးပေါ့နော်ဒါပေမဲ့ဟိုတကယ်ဆိုရင်ကျွန်တော်တို့ full version သုံးနေတဲ့ license နဲ့ဝယ်သုံးခြင်းဒါက Windows license အဲ့ဒါကိုကျွန်တော်ပတ်စံနဲ့ပေးပြီးဝယ်သုံးတာเนาะအဲ့ဒါကိုကျွန်တော်တို့ license window လို့ခေါ်တယ်အဲ့တော့ဒီပြောချင်တာဒီ Microsoft ကနေပြီးတော့ရောင်းတာပတ်စံနဲ့ရောင်းတာเนาะအဲ့တော့ကျွန်တော်တို့ကဟိုရောင်းတဲ့ဟာကိုကျွန်တော်တို့က license နဲ့မဝယ်ဘဲနဲ့ crap နဲ့ကျွန်တော်တို့သုံးနေတာဟုတ်ပြီနော် Mac OS ကလည်းအဲ့လိုပဲ MacBook ဝယ်မှာတင်ပြီးတော့ MacBook ဝယ်မှာအဲ့ဒါသုံးလို့ရတယ်။ MacBook မဝယ်သုံးလို့မရဘူးပေါ့နော်။အဲ့လိုမျိုးရှိအဲ့လိုမျိုးဒီခေါင်းကြီးကဘာလဲဆိုရင် close source. အဲ့တော့ကျွန်တော်တို့ဒီ Linux က open source ကျွန်တော်တို့ဒီအခုဆိုရင် Linux ကိုကျွန်တော်တို့ပမာနိုင်ငံကဒီလူငယ်တွေတဲ့အများဆုံးသုံးလာတာပြီအဲ့ Linux ကိုကျွန်တော်တို့မိတ်ဆက်တာရယ်လောက်လာကြပြီပေါ့နော်အဲ့တော့ Linux က 3 တိုင်လည်း အရင် ပြပါတယ် အဲ့ 3 တိုင်အောင်လောက်ပါပါ ပေါ့နော် ဒါပေမဲ့ ကျွန်တော်က A+ မှာတော့ အဓိက Windows အဓိက ထားပြီး တင်မယ် ပြီးတော့ ခင်ဗျားတို့က ဒါ နားလည် ဝိုင်း Linux ဘိုင်းကို live ဖို့ လုံမယ်လို့ ကျွန်တော်အကြံပေးချင်ပါတယ် အဲ့ဒါ ဒီ OS တွေ ပေါ့နော် OS တွေ ကြောင့် ကျွန်တော်ပတ်သက်ပြီးတော့ပြောတာဖြစ်ပါတယ် အဲ့တော့ close source တွေ ကျွန်တော်တို့ open source တွေပေါ့ Okay, ကျွန်တော်ရဲ့ computer မှာ window တင်ပြီးွားပြီပေါ့နော် window တင်ပြီးွားပြီဆိုရင်ဒါကို operating system window window တင်ပြီးွားရင်ဒါကို OS operating system software လို့ခေါ်တယ် operating system software ရရှိပေမဲ့ လဲတုံးလို့မရသေးဘူးဘာတွေထပ်လို့ဒီလဲဆိုရင် application software တွေလို့ application software တွေထပ်ပြီးတော့လိုသေးတယ် application ဆို apply မှာ app လား apply ဆိုအသုံးချလို့ရတဲ့ software တွေပေါ့နော်အဲဥပမာဆိုရင်ကျွန်တော်တို့ window တင်လိုက်တဲ့နေရာနေပြီးတော့ကျွန်တော် photoshop တွေပါမလာဘူးအဲ microsoft word တွေ excel တွေပါမလာဘူးပေါ့နော်ဒါပေမဲ့အခုနောက်ပိုင်း window 10 မှာတော့ office 365 ပါလာတယ် 365 ကနေပြီးတော့တခါတည်း internet ပေါ်ကနေပြီးတော့တခါတည်းဒီဟိုလောက်လို့ရတယ်ပေါ့နော် web တွေ excel တွေတခါတည်းလုပ်ပြီးတော့ရတယ်ပေါ့နော်ဒါဥပမာ photoshop တွေပါမလာဘူး video editing တွေပါမလာဘူး game တွေပါမလာဘူးပေါ့စသဖြင့်ပေါ့နော်အဲဒီကောင်းနေ ဒီကောင်တွေကိုကျွန်တော်ထပ်ပြီးတော့ installation လုပ်ရတယ်အဲ့ကောင်တွေကျတော့ကျွန်တော်ဘယ်ထဲမှာထည့်မလဲဆိုရင် application software တွေကိုကျွန်တော်ထည့်လိုက်မှာ photoshop software တွေเนาะနောက်တစ်ခုကျွန်တော်တို့အ game တွေ game software တွေเนาะ video editing software တွေအမှ drawing နဲ့ပတ်သက်တဲ့ဆိုရင်
AutoCAD ပြောပါတော့နော် video editing ဆိုရင် Filmora 9 လို့နော် Adobe Premiere လို့ပါတော့စသည်ဖြင့် gain နေပေါ့နော်ဒီ software တွေကျွန်တော်တို့ကကွန်ပျူတာထဲမှာ load လို့ဖြတ်ပြီးတော့ကျွန်တော်တို့ download ဆွဲပြီးတော့ထည့်လိုက်တဲ့ဟာတွေကြတော့ Windows မှာတွင်းလာနေတမ်းပါမလားဘူးနော်အဲ့ဒါတွေကြောင့်ကျွန်တော်ဘယ်ထဲမှာထည့်မလဲဆိုရင်ကျွန်တော်တို့ application စသည်ဖြင့်ကျွန်တော် application software ဆိုတဲ့ခေါင်းစဉ်အောင်မှာကျွန်တော်တို့ထည့်လိုက် Okay ဒါဆိုရင်ကွန်ပျူတာလုံးမှာဘာတွေပြည့်စုံသွားပြီလဲဆိုရင်ကျွန်တော်တို့ကြည့်အောင်ဟုတ်ပြီ hardware တွေလည်းပြည့်သွားပြီအဝယ်ဒီလဲစုံသွားပြီဒီမှာပါရှိမလဲ window လဲရှိတယ် window တန်းလဲရှိမယ်ပြီးတော့လိုအပ်တဲ့ဘာတွေလဲရှိမလဲ software တွေ application software တွေပေါ့ဗျာဒါနေလား window တန်းဆို software လို့ပဲရေးလိုက်တော့မယ်နော် software တွေရှိတယ်ဒါဆိုရင်ကျွန်တော်တို့ဒါကိုဘာလို့ခေါ်လို့ရပြီလဲဆိုရင်ဥမာကျွန်တော်ဒီကောင်ကိုခေါ်လို့ရပြီ computer လို့ခေါ်လို့ရပါပြီနော် hardware တွေရှိအောင်လဲ computer လို့မခေါ်သေးဘူးနော် software တွေပါထပ်ပြီးတော့တင်းမှာကျွန်တော်တို့ဒါကို computer လို့ကျွန်တော်တို့ခေါ်လို့ရအောင်။ Okay ဒါကတော့ computer တစ်လုံးမှာ computer ဆိုတဲ့ဟာကိုကျွန်တော်ပြပတ်နေဖြစ်ပါတယ်။အဲ့တော့ကျွန်တော် Ableist မှာဘာတွေသင်ရမလဲဆိုရင်တော့ကျွန်တော်ဒီ computer မှာ Windows မှာပြဿနာတက်တယ် software သင်လို့မရဘူးဘာဖြစ်လဲညာဖြစ်တယ် error တွေနော်အများကြီးကြုံရတဲ့ဟာတွေပေါ့နော်ဒါ Photoshop သင်တန်းလို့ဘာလို့ဆိုတာကတော့ဒီ software တစ်ခုတည်းကိုပဲအဓိကထားပြီးသင်တာ။ကျွန်တော်ကကျတော့ဒီ software တွေ installation လုပ်တဲ့ပုံနဲ့ဒီ software တွေအဲသင်လို့မရဘူးဖြုတ်လို့မရဘူး error တက်တယ်core version နဲ့ full version ဖြစ်အောင်လုပ်တယ်ဒီလိုမျိုးတွေကျွန်တော်အဓိကထားပြီးတော့သင်နေမှာဟုတ်ပြီနော်ကျွန်တော်မိတ်ဆက်ထားသလိုပဲပေါ့နော်အဲ့တော့ကျွန်တော်ဒီသင်ခန်းစာကတော့ကျွန်တော်တို့ software ဝင် hardware တွေကိုမိတ်ဆက်တယ် hardware တွေ overall ပေါ့နော် hardware တစ်ခုချင်းတွေကိုကျွန်တော်မရှင်းပြတယ်နောက်လာမယ့်သင်ခန်းစာမှာကျွန်တော်တစ်ခုချင်းတွေချက်ပြီးရှင်းပြမယ် hardware တွေဆိုတာဘာလဲဆိုတော့ core တွေကျွန်တော်ရှင်းပြပြီးတယ်နောက်တစ်ခု software ကိုခင်ဗျားတို့ဘယ်လိုနားလည်ထားလဲအရင်တော့ဘယ်လိုနားလည်ထားလဲကိုကျွန်တော်တို့ဟိုရှင်းပြပြီးတယ်ဟုတ်ပြီနော်အဲ့တော့ခုနကကျွန်တော်ပြောမယ်ဆိုရင်ဒီ Windows တွေ Windows တွေ Linux တွေကိုကျွန်တော်တို့ဗမာအများဆုံး Windows တွေ Linux OS တွေကိုကျွန်တော်တို့အများအဖြစ် Dell တို့เนาะ Acer တို့ Asus တို့ Asus လို့လည်းခေါ်တယ်เนาะ MSI တို့เนาะ Lenovo တို့เนาะဒီကောင်တွေမှာစသည်ဒီကောင်တွေမှာကျွန်တော်တို့အဆင်ပြေလို့မျိုးတွင်လို့ installation လုပ်လို့ရ support လုပ်ပေးရပါတော့ဒီကောင်လို့ဒီလိုမျိုး hardware hardware laptop တွေမှာလည်းအဆင်တို့တွင်လို့ရ mac os တုံးနေတယ်ဆိုရင်တော့ကျွန်တော်ပြောလို့မယ် macbook ဝယ်ရမယ် macbook ဝယ်ရမယ် macbook မဝယ်ဘဲနဲ့ mac os တုံးနေတယ်ဆိုရင်လည်းဒီ window ပေါ်မှာ virtual machine ဆိုတဲ့ software ကို run ပြီးတော့ကျွန်တော်တို့လုပ်လို့ရတယ်နောက်တစ်ခါညအဆင်မပြေဘူးအကောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီလာမယ့်သင်ခန်းစာတွေမှာလည်း VMware ဘယ်လိုသုံးဖို့သုံးမျိုးဆိုတော့ကျွန်တော်ထည့်ပြီးတော့ပြောပါမယ်မကြုံတာလိုက်မှာတော့မပေါဘူးနော် Okay ဒါတော့ကျွန်တော်တို့ hardware တွေနဲ့ software တွေနဲ့ပဲဆက်တဲ့သင်ခန်းစာဖြစ်ပါတယ်နောက်လာမယ့်သင်ခန်းစာမှာMotherboard တစ်ခုချင်းတွေဘယ်လိုလုပ်လို့တယ်ဒီ Motherboard မှာဒီ Motherboard မှာဒါလေးကိုဘယ်လိုခေါ်လဲဒါလေးကိုဘယ်လိုခေါ်လဲနောက်ဒီဟာလေးကိုဘယ်လိုခေါ်လဲဒီဟာလေးကဘယ်လိုလုပ်လို့လဲဆိုတဲ့အကြောင်းကိုကျွန်တော်ချင်းပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာနောက်လာမယ့်သင်ခန်းဒီသင်ခန်းတော်ကိုလေ့လာကြည့်ရှုပြီးပါရင် comment အောက်မှာ down လို့ရိုက်ခဲ့ပါမရှင်းရင်လည်းမေးခဲ့လို့ရပါတယ်